င်္ဂလာပါအရှင်မြန်မာရဲ့ကျင်းရင်သူစေပေါ့ဒ်ကတ်စီစဉ်မှကြိုဆိုပါရစေ။ဒီခုစီစဉ်ရမြန်မာနိုင်ငံရှိအသင်းအဖွဲ့အစည်းများနေဒီ COVID-19 အခြေအနေတွင်တွေ့ကြုံရသည့်အခက်အခဲစဉ်ခေါမှုအခက်အခဲများလက်ရှိမြန်မာနိုင်ငံအသင်းအဖွဲ့အစည်းများနှင့်ဂျာမန်ကမ္ဘာကြီးဂျာမန်အသင်းအဖွဲ့များ၏ပူးပေါင်းဆောင်ရွက်မှုအခြေအနေနှင့်အနာဂတ်တွင်တို့ဆက်လက်ပူးပေါင်းဆောင်ရွက်သွားမည်စီစဉ်များကိုမေးမြန်းသွားမည်အစီအစဉ်ဖြစ်ပါသည်။ဒီနေ့အစီအစဉ်လေးပါဝင်ဆွေးနွေးကြမယ့်အဖွဲ့အစည်းကတော့မြန်မာနိုင်ငံပြည်လုံငယ်အတင်းဖြစ်ပါတယ်။မြန်မာနိုင်ငံပြည်လုံငယ်အတင်းမှာပါဝင်ဆွေးနွေးပေးသွားမယ့်ဒီညကတော့ဥက္ကဋ္ဌဦးအောင်ခိုင်ကနိုင်ငံဒေါက်တာဆောင်းအောင်ညအကြံပေးဒေါက်တင်တင်မြင့်နဲ့အကြံပေးဦးမြင့်တန်းလို့ဖြစ်ပါတယ်ရှင်။အမင်္ဂလာပါဆရာဦးအောင်ခိုင်ကဆရာဒေါက်တာဆောင်းအောင်ညဆရာမဒေါက်တင်တင်မြင့်ဆရာဦးမြင့်တန်းရှင်မင်္ဂလာပါမင်္ဂလာပါပထမဆုံးအနေဖြင့်ဆရာဦးအောင်ခန့်ထရီကနေပြီးတော့ပြောင်းလဲငယ်အပြင်ဖွဲ့စည်းပြခဲ့ပုံနဲ့ရည်ရချက်ကလေးတွေလှုပ်ဆောင်ချက်ကလေးတွေရှိပြပေးပါအောင်ရှင်ပြောင်းလဲငယ်အသင်းကဟိုမြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ပေါ့နော်မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ကနေပြီးတော့ကျွန်တော်အခုတို့တင်းအခြားသောအသင်းအဖွဲ့၁၀သင်းဆိုပြီးတော့ညီနောင်အသင်းအဖွဲ့၁၀သင်းဆိုပြီးတော့ဖွဲ့စည်းခဲ့ပါတယ်အဲ့ဒီဆယ်သင်းမှာဥရောပြားလုပ်ငန်းပေါ့နော်မြန်မာနိုင်ငံပြားလုပ်ငန်းအသင်းကလည်းအသင်းသင်းအနေနဲ့ပါဝင်ခဲ့ပါတယ်ပြားလုပ်ငန်းအသင်းကိုဥရော2005ခုနှစ်မေလမှာဖွဲ့စည်းခဲ့ပါတယ်ပေါ့နော်ပြီးတော့ဥရောပြည်နယ်နဲ့အတိုင်းမှာရှိတဲ့ Beekeeper Association 10ခုကိုလည်းထပ်မံဖွဲ့စည်းထားပါတယ်ဥရောရဲ့အသင်းမှာဆိုရင်ဥရောဟွာပေါ့နော် ECEC Member အနေနဲ့12ယောက်ရှိပြီးတော့advisor အနေနဲ့6ဦးရှိပါတယ်ဒီအားလုံးသော EC member နဲ့ advisor တွေအကုန်လုံးက exporter beekeepers technicians တွေအဲ့ဒါတွေအားလုံးကိုပေါင်းစပ်ပြီးတော့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့အသင်းရဲ့ဥစားဟိုစတင်ဖွဲ့စည်းတဲ့ရည်ရွယ်ချက်ကိုပြောမယ်ဆိုရင်နိုင်ငံရဲ့ဟို export income ကို beekeeping sector ကနေပြီးတော့ဥလိုရှာဖွေပေးနိုင်ဖို့ရည်ရွယ်ပါတယ်ဒုတိယတစ်ချက်အနေနဲ့တော့ဥလိုနိုင်ငံကစိုက်ပျိုးရေးနိုင်ငံတစ်ခုလည်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ဥရောက pollination ကမဖြစ်မနေလိုအပ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့နိုင်ငံရဲ့စိုက်ပျိုးရေးဌာနကိုလည်းထောက်ပံ့ပေးဖို့အတွက်ဖြစ်ပါတယ်တတိယအချက်အနေနဲ့တော့ခြေလက်ဒေသမှာရှိတဲ့ beekeeper တွေရဲ့တံပွေးဝမ်းကြောင်းမှုကိုဥရောမြင့်တင်ပေးဖို့ရည်ရွယ်ပါတယ်ဒီရည်ရွယ်ချက်၃ခုနဲ့ဥရောဖွဲ့စည်းခဲ့တာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံ beekeeping ရဲ့အနေအထားကိုပြောမယ်ဆိုရင်တော့လက်ရှိမှာဟိုပါပေါ့နော် register beekeeper 1000ခန့်ရှိနေပြီဖြစ်ပါတယ် bee colonies အဖြစ်ဆိုရင်တော့ 3,000 ခန့်ရှိပါပြီဟိုထုတ်လုပ်မှုကိုကြည့်မယ်ဆိုရင်လည်းဥတို့တန် 9000 ထိထုတ်လုပ်နိုင်ပြီဖြစ်ပါတယ် export အနေနဲ့လည်းတန် 3000 နဲ့ 3500 အတွင်းမှာနှစ်စဉ်တင်ပို့နေတာကိုတွေ့ရပါတယ်ဥတို့အသေးအနေနဲ့လှုပ်ဆောင်နေတဲ့အချက်တွေကတော့ဘာတွေလဲဆိုတော့ training နေဟိုအကြံပေးတဲ့ advice တွေဒီကွပေါ်ဆောင်နိုင်မှု marketing နေ networking နေဒါတွေကိုဥရောလှုပ်ဆောင်ပေးနေပါတယ်အဲဒီလှုပ်ဆောင်နေတဲ့နေရာမှာလည်းဥရောကမစ်ရှင်သုံးခုနဲ့လှုပ်ဆောင်နေတာဖြစ်ပါတယ်ပထမတစ်ချက်အနေနဲ့ကတော့ပြားမွေးမြူသူတွေရဲ့ထုတ်လုပ်မှုကိုတိုးတက်လာစေဖို့မစ်ရှင်တစ်ခုထားပြီးလှုပ်ဆောင်နေပါတယ်ဒုတိယတစ်ချက်ကတော့ပြားထုတ်မွေးမြူတွေရဲ့ quality ပေါ့နော်ပြားရည်ရဲ့ quality ကိုဟိုကောင်းမွန်အောင်ပိုမိုကောင်းမွန်လာအောင်ထုတ်လုပ်နိုင်ဖို့အတွက်မစ်ရှင်တစ်ခုထားပြီးလှုပ်ဆောင်ပါတယ်တတိယတစ်ချက်အနေနဲ့ကတော့ဈေးကွက်အသစ်တွေရရှိဖို့အတွက်ကိုမစ်ရှင်တစ်ခုထားပြီးတော့လှုပ်ဆောင်နေပါတယ်။အဲဒီလှုပ်ဆောင်နေမစ်ရှင်တွေလှုပ်ဆောင်နေတဲ့နေရာမှာဥရောပံ့ပိုးကူညီပေးနေတဲ့ဖွဲ့စည်းတွေပေါ့နော် government ဖွဲ့စည်းတွေက NGO ဖွဲ့စည်းတွေရောရှိပါတယ်။ပမာတစ်ခုအနေနဲ့တော့ Agriculture Development Division လို့ခေါ်တဲ့ပြားသူတည်သနာဖွံ့ဖြိုးမှုဦးစီးဌာနကနေဥရောကိုပူးပေါင်းလှုပ်ဆောင်ပေးနေတာတွေရှိပါတယ်။ဒုတိယချက်နဲ့တော့ဂျာမနီမှာရှိတဲ့ Senior Expert and Service တွေနော်အဲ့ဒါတို့ရတယ်သူတို့ကိုပံ့ပိုးကူညီပြီးတော့လှုပ်ဆောင်ပေးနေပါတယ် ITC လို့ခေါ်တဲ့ဥရော International Trade Trans Center ကလည်းဥရောကိုပံ့ပိုးကူညီပေးနေပါတယ်နော် GIZ Germany ကလည်းဥရောကိုပံ့ပိုးကူညီပေးနေပါတယ်နောက်တစ်ခါ UNIDO နော် United Nation Industrial Development Organization ကလည်းဒီ sector ဖွံ့ဖြိုးဖို့အတွက်ဥရောကို partner အနေနဲ့တော့နော်လှုပ်ဆောင်ပေးနေပါတယ်ဟုတ်ကဲ့ပါဆရာအခုလိုဖြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဆက်လက်ပြီးတော့ဆရာဒေါက်တာဆောင်းအောင်မြင်နေပြီးတော့ပေါ့နော်လက်ရှိအသင်းအနေထားမှာဒီဂျာမန်အဖွဲ့အစည်းတွေဂျာမန်ကမ္ဘာတွေနဲ့ဘယ်လိုပူးပေါင်းဆောင်ရွက်မှုတွေလုပ်နေလဲဆိုတာရယ်နောက်ထပ်အနာဂတ်မှာတော့ဘယ်လိုနေရာမျိုးတွေမှာထပ်ပြီးတော့ပူးပေါင်းဆောင်ရွက်မှုအစီအစဉ်တွေရှိမလဲဆိုတာကိုဟိုပြောပြပေးပါအောင်ရှင်ဒီကျွန်တော်တို့ဒီ MAA ပေါ့နော်မြန်မာ Agriculture Association ဒီမြန်မာပြည်လုံငန်းအသင်းအနေနဲ့ကျွန်တော်တို့ဂျာမနီနဲ့ပူးပေါင်းဆောင်ရွက်တဲ့လုပ်ငန်းတွေကိုပေါ်ပြမယ်ဆိုရင်အမှတ်ချက်အနေနဲ့ကျွန်တော် GIZ ရဲ့ဒီ Trade Development Program ပေါ့ TDP ရဲ့အကူအညီနဲ့ကျွန်တော်မြန်မာနိုင်ငံမှာ National Residual ကိုစောင့်ပေးတယ်ဒီ2016ခုနှစ်လောက်ကစတင်လို့ပေါ့ဒီစူးစားခဲ့တာ2018မှာဒီအကောင့်တွေပေါ်တော့ပေါ့အဲ့ဒီအရာနဲ့ပတ်သက်လို့ကျွန်တော်တို့ရဲ့ပြားမွေးမြူသူတွေရဲ့ပြားရည်ကနေပြီးတော့
တက်တွန်းမှုအခြေအနေကိုစစ်ဆေးပေးတယ်။ကြားရည်နမူနာတွေကိုကျွန်တော်ကပအဆင့်တန်းကြီးနဲ့တက်ခွဲခန်းနဲ့မှာတက်တွန်းမှုအခြေအနေကိုစစ်ဆေးပေးခဲ့တယ်။နောက်ဒီ NRRP နဲ့ပတ်သက်တဲ့သင်တန်းတွေကိုလည်းကျွန်တော်ပြားမွေးမြူပြီးတွေကိုကျွန်တော်နိုင်ငံသား expert နဲ့သင်တန်းပို့ချပေးခဲ့။ပြားမွေးမြူအတွေ့အကြုံများဒါကြောင့်ပြားမွေးမြူသူတွေအနေနဲ့အတွေ့အကြုံများစွာရရှိပြီးပါတတိယပြပါတယ်။ဒီ NRRP နဲ့ပတ်သက်ပြီးခိုင်မာမှသာကျွန်တော်တို့ EU ကိုပြားရည်သင်ပို့နိုင်မှာဖြစ်ပါနောက်ဒုတိယတစ်ချက်ကတော့ကျွန်တော်ဂျာမနီရဲ့ဒီ Senior Expertant Service ပေါ့ SES ရဲ့အကူအညီနဲ့ကျွန်တော်တို့ Honey Bee Breeding Training on Trainer တော်တင်နှန်းကိုကျွန်တော်2018ခုနှစ်အောက်တိုဘာလမှာကျန်းပြည်နယ်အောင်ပန်းမြို့ပြားဌာနကလောမြို့နယ်ရုံးမှာကျွန်တော်တို့ MAA ရဲ့ဦးဆောင်ပံ့ပိုးမှုနဲ့ပြတ်တက်တော့3ပတ်ကြာကျွန်တော်ဖွင့်လှစ်နိုင်ခဲ့ဒီ SES Expert ကတော့ကျွန်တော်ဂျာမနီနိုင်ငံက Mr. Hein Chira ပဲဖြစ်ပါတယ်တင်နှန်းမှာဆိုရင်တင်နှန်းသူတင်နှန်းသားအလုံး16ဦးနဲ့ဖွင့်လှစ်ခဲ့တယ်။အပြားဌာနကဝန်ထမ်း10ဦး၊နောက်အခုတော့ ADD ပေါ့နော်။ဒီတက္ကသိုလ်ကဆရာဆရာမတက္ကသိုလ်တွေကနေဆရာမကျွန်တော်5ဦးနဲ့ပုဂ္ဂိကပြားမွေးတဲ့လူငယ်၄ဦးပါဝင်ခဲ့ပါ။နောက်ဒီတတိယအချက်အနေနဲ့ဂျာမနီနဲ့ကျွန်တော်တို့ဒီပြားရည်တင်ပို့မှုနဲ့ပတ်သက်လို့ဒီအတိတ်ကိုပြန်ပြီးတော့ကျွန်တော်တို့ဟိုပြောပြရမယ်ဆိုလို့ရှိရင်ဒီ1989 90ကနေပြီးတော့2000-2002ပတ်နာနှစ်အတွင်းမှာเนาะကျွန်တော်တို့ဂျာမနီနိုင်ငံကိုဒီအော်ဘာကုမ္ပဏီရဲ့အကူအညီနဲ့ကျွန်တော်တို့တန်180ကျွန်တော်တင်ပို့နိုင်ခဲ့တယ်နိုင်ခဲ့ပါလေဒါသူတို့နဲ့လွတ်ဆောင်ခဲ့တဲ့အခြေအနေပေါ့နောက်ရှေ့လာမယ့်အနာဂတ်မှာကျွန်တော်တို့ဂျာမနီနဲ့ပူးပေါင်းဆောင်ရွက်လို့ဒါကတော့တစ်ချက်ကတော့ကျွန်တော်တို့ဒီ SES Institute နဲ့လုပ်နေတဲ့ Honey Bee Breeding TOT Training ကိုကျွန်တော်ဆက်လက်လို့ပါတယ်အဲ့ဒီတင်နာဆိုလို့ချင်းလဲကျွန်တော် follow up ပေါ့နော်အခုပြီးခဲ့တဲ့တင်နာရဲ့ follow up တစ်ခုဖြစ်ပါတယ်အခုလဲကျွန်တော်သက်ဆိုင်ရာ Germany SES နဲ့ပတ်သက်တဲ့သူများနဲ့ညှိနှိုင်းဆောင်ရွက်နေဦးတယ်ညှိနှိုင်းစဲမှာဆိုလို့ချင်းကျွန်တော် SES A Plus နဲ့ Mr. Homburger ကိုဟိုညှိနှိုင်းနေတယ်ဖြစ်ပါတယ်နောက်ဒုတိယတစ်ချက်ကတော့ရှင်းနာကမှမြန်မာပြည်ကထွက်တဲ့ပြားရည်ကိုနော် EU ဈေးကွက်ကိုတင်ပို့နိုင်ဖို့အတွက်ကျွန်တော်တို့ဒီ Germany နဲ့ပူးပေါင်းဆောင်ရွက်လုပ်အပြုတ်လဲဆိုတော့ကျွန်တော်တို့ရဲ့မြမပြားရည်ကကမ္ဘာအဆင့်တန်းမီလို့ပဲဖြစ်ပါဒါကိုကျွန်တော်ပြောချင်တာကတော့2019ခုနှစ်စက်တင်ဘာလကဒီကနေဒါနိုင်ငံမွန်ထရီယယ်မြို့မှာကျင်းပပြီးပြီးခဲ့တဲ့56ကြိမ်မြောက်ကမ္ဘာပြားမွေးမြူညီလာခံပြားလုပ်ငန်းနဲ့ပတ်သက်လို့တော့ဒါအကြီးဆုံးကျွန်တော်ညီလာခံတစ်ခုပေါ့နော်ဒါ46 Epimondia မှာကျွန်တော်တို့မြမနိုင်ငံကပြားရည်ကပြည်တိရရှိခဲ့ပါတယ်ကျွန်တော်တို့ရဲ့မြမပြားရည်ကကမ္ဘာအဆင့်တန်းမီတယ်ဆိုတာကိုပြသလိုက်တာဒါကြောင့်ကျွန်တော်မြန်မာပြည်ရဲ့ EU တင်ပို့နိုင်ရေးဂျာမနီဒါကြောင့်နဲ့ဂျာမနီနဲ့ပူးပေါင်းဆောင်ရွက်လိုပါတယ်လို့ကျွန်တော်ပြောချင်တယ်ဒီကုန်ထုတ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးများတင်ပါတယ်ရှင့်ဟုတ်နောက်ဆုံးအနေဖြင့်ဒီပြားလုပ်ငန်းနောက်ဆုံးအနေဖြင့်ဒီပြားလုပ်ငန်းအတွင်းနဲ့အတွင်းဝင်များအပေါ် COVID-19 ကရောဂါဘယ်လိုမျိုးသက်ရောက်မှုတွေရှိလဲဆိုတာဆရာမဒေါက်တာနေနေကပြောပြပေးပါအောင်ရှင့်ဟုတ်ကဲ့ပါမြန်မာနိုင်ငံပြားမွေးမြူရေးလုပ်ငန်းအတွင်းအနေနဲ့ရောအတွင်းသားတွေအနေနဲ့ပြားမွေးမြူရေးလုပ်ငန်းတွေထုတ်လုပ်နိုင်ဖို့ဒီဟိုစားတောက်ကုန်ပစ္စည်းထုတ်လုပ်မှုပေါ့နော်မြန်မာ products ဟန်ပြားရင်အမြောင်များရရှိဖို့အတွက်ကိုဒီသူ့ရာသီနဲ့အချိန်မီအချိန်ကရုပ်ဖို့ချက်ကအရေးကြီးတဲ့အတွက်ကြောင့်ဒီအချက်ကိုအလေးထားပြီးတော့ဆောင်ရွက်ဖို့အတွက်ဒီ COVID-19 ကြောင့်ထိခိုက်ပြောင်းလဲမှုကတော့ရှိနေပါတယ်လက်ရှိမှာဒါပေမဲ့လည်းအတေးရဲ့အနေနဲ့ရောပြားမွေးသူထုတ်လုပ်သူတွေအနေနဲ့ရောဒီအချက်ကိုအလေးထားပြီးတော့ရောပွားသွားအောင်ပိုပြီးတော့ဟိုဖုံးမှုတွေပြည့်စမှန်ချိန်တဲ့လိုပဲရရှိအောင်ဘက်ပေါင်းစုံကနေကြိုးစားပြီးတော့ပြိနိုင်ဆောင်ရဲ့လုဆောင်နေရှိပါတယ်ပြီးတော့ဖုံးမှုအားကြီးတဲ့ခါကျရောင်းချမှုတွေပိုင်းပါတယ်အားလုံးတည်တဲ့အချိန်ဒီ market မှာတော့အားလုံးကကန့်တက်ချက်တွေနဲ့လောက်လာတဲ့အချိန်ရောင်းလို့အဝယ်လို့အားစမှန်ကြီးနဲ့မတူတဲ့ချက်တော့ဒီလိုခိကိုက်မှုမျိုးတွေကြားရပတ်ပုံတွေနဲ့စမ်းစားရပါတယ်ဒီဘက်ကလည်းပဲသွားလာဆိုရှာဒီအပြည့်ပို့အတွက်ကိုလေခုနကဆောင်းနံပါတ်ဆက်တွေရစားအချိန်ကတ်တက်ချက်တဲ့ဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ဒီပစ္စည်းတွေဒီတော်လောင်မှုအပိုင်းရောက်ရှိအောင်ပို့ရတဲ့အပိုင်းမှာလည်းအခက်အခဲရှိနိုင်ပါတယ်နောက်တစ်ချက်ကတော့အားလုံးတည်တဲ့အချိန်မှာ exposure တွေပိုင်းပါပါတယ်ကမ္ဘာကုန်တဲ့ရေးရဒီကတ်ရောဂါကြောင့်အားလုံးရက်တန်နေတဲ့အတွက်ကြောင့်ဒီအချိန်တော်တွေမှာလက်ရှိအချိန်တွေမှာလည်းပဲအဲကျော်ပါတာခိုင်းပုံစံမျိုးပို့ခဲ့တဲ့ကျော်ပါပြီးတော့ရက်တန်နေတဲ့ပုံတရားရှိပြီးမြင်တယ်ကြားလုံးဟန်အသေးအနေနဲ့နောက်တစ်ကြိမ်မှာဒီကိုဗစ်ကာလအနော်မှာပုံမှန်အခြေအနေကိုရောက်ရှိအောင်လို့တက်နိုင်ကြိုးစားပြီးတော့ဒီ crisis ရဲ့အကျိုးကြောင့်ပြီးသွားရင်လည်းပဲဒီထုတ်လုပ်မှုတွေအင်ပို့ရောင်းချမှုမထိခိုက်အောင်စီစဉ်ဆောင်ရွက်မှုတွေလုပ်ဆောင်ခဲ့ရှိပါတယ်။ဒါကြောင့်မို့လို့ငွေယူမှုအပိုင်းထုတ်လုပ်မှုအပိုင်းရောင်းချမှုအပိုင်းတွေမှာအားလုံးကိုဝက်ပေါင်းစုံကကြည့်ပြီးတော့
ကြည့်ကြိုက်ပြီမြင်တယ်ကျားလုံးကအသေးအနေနဲ့ရောအသင်းသားတွေအနေနဲ့ရောခက်ဘက်ကရင်ဆိုင်ဝိုင်းမင်းကျိုးပန်းဒီတိုင်းဆောင်ရွက်သွားပြီမှာလေလက်ရှိစီစဉ်ဆောင်ရွက်မှုပါတယ်အများပြအထူးတွေ့ဆောင်ရွက်နေပါလိမ့်ရှင်ဟုတ်ကဲ့ပါဆရာအခုလို့ဟိုပြကြပေးတဲ့အတွက်ကျေးဇူးအများကြီးပြုရှိပါတယ်ရှင် AC မြန်မာမှစီစဉ်သောဒီ Gin Juice Podcast စီစဉ်ကိုပါဝင်ပြီးပြည့်စုံဆုံးပြုပြကြပေးတဲ့မြန်မာနိုင်ငံပြားလုပ်ငန်းအတွင်းဟိုကျေးဇူးအများကြီးတင်ရှိပါတယ်ရှင်အဲသူတို့ Gin Juice စီစဉ်ကိုနားထောင်နေတော့သူများအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်ညီမတို့ရဲ့ Gin & Juicy Podcast Season ကို AHK ညီမတို့ရဲ့ AHK မြန်မာ website နဲ့ AHK မြန်မာ YouTube channel ညီမလေးအဲရန်လေးထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်ဟာမင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်အားလုံးကျေးဇူးတင်ပါတယ်ရှင်ညီမတို့ကျေးဇူးတင်ပါတယ်